ကင်းနီဘီရှိဒေသတချို့မှာအရင်နှစ်တွေကထက်စဘာအထွတ်နှုန်းကျဆင်းသွားတဲ့အတွက်လာမယ့်နှစ်မှာစောက်ဝတ်နေရေးအခက်အခဲရှိလာနိုင်တယ်လို့ဒေသခံတောင်သူတွေကပြောပါတယ်စဘာအထွတ်နှုန်းကျဆင်းတာဟာအရင်နှစ်တွေကထက်ဒီနှစ်မှာမိုးပုံများတာကြောင့်ဖြစ်တယ်လို့ဆိုပါတယ်ဒီနှစ်ထဲမှာမိုးပုံများတာကြောင့်စဘာဝတ်ဆန်တွေကျွေပြီးစဘာအဖျင်းတွေသာတီးတယ်လို့ခရူဆိုမြို့နယ်ထဲကစပေးရှောင်ရင်စဘာစိုက်ပြိုးကြတဲ့တောင်သူတွေကပြောပါတယ်ဒါအပြင်ဒီနှစ်ထဲမှာမိုးတိတ်ထန်စွာရွာတွန်းတာကြောင့်နောက်နေ့အတွက်သုံးလောင်းထားတဲ့ဆန်တွေလည်းပြည့်စုံမှုရှိနေပြီးလာမယ့်နှစ်အတွက်ဆောင်းဝတ်နေရေးအခက်တွေ့လာနိုင်တယ်လို့ဆိုပါတယ်။ဖရူဆူလိုပဲမိုးပြဲနှက်မဲ့ခုံဒီမိုးဆိုဒေတာတကြောမှာစကောင်စီကတက်ဆွဲထားတာကြောင့်စပေးရှောင်းတွေတာမကဒေတာခန့်တွေကပါလေယာရီကိုကောင်းမွန်စွာစွိုက်ပြုတ်ခွင့်မရှိခဲ့ဘူးလို့တောင်သူတွေကပြောပါတယ်။ဘီလူ6ရဲ့အရှိဖက်ချမ်းမှာတော့အနှဲငယ်စိုက်ပျိုးခွင့်ရရှိခဲ့ကြပေမဲ့လေမိုးပြဲရေကာတာကရေတွေမစင်မချင်းလွတ်ချလာတာကြောင့်လဲစဘာခင်းတွေအများအပြားရေမြုပ်ဆုံးရှုံးသွားတယ်လို့ဘီလူ6အနီးမှာနေထိုင်တဲ့ဒေသခံတွေကဆိုပါတယ်တင်းနံအထွတ်နှုန်းကျဆင်းပြီးအခက်အခဲတွေ့ကြုံနေရတဲ့အပြင်လက်ရှိစစ်ရေးအခြေအနေတွေကြောင့်လဲစပေးရှောင်လူဦးရေပုံမှန်များပြားလာတာကြောင့်စပေးရှောင်တွေရဲ့စောင်းဝင်နေရတဲ့အတွက်ကုညီထောက်ပံ့မှုအပိုင်းမှာအခက်အခဲတွေပိုပြီးများလာနိုင်တယ်လို့စပေးရှောင်ကုညီတူတွေကပြောပါတယ်